ူပြေးပေါက်အတွက်ကိုဒီလူတွေကိုချနိုင်မှုတော့ဒီမိမတွေကိုထဲထဲမှာထားပြီးတော့မှရှိတဲ့ယောက်ျားတွေကိုစစ်တိုက်ခိုင်းမှာမင်းအောင်နိုင်ပြေးတဲ့အချိန်ကျရင်သူကလင်းနဲ့ပဲပြေးမှုသူ့မှာအကြံအရှိပြီးသားဟုတ်ကဲ့ပါဗျာအဲပြီးခဲ့တဲ့အခုမကြသေးခင်ကပဲဒါမင်းရောက်နိုင်ဒီရန်ကုန်တက်နယ်ကိုလာတယ်ပေါ့နော်သူဘကိုးကိုလည်းသွားတယ်နောက်ရန်ကုန်မော်ဘီတက်နယ်မှာအဲဒီပိုတင်နှန်းကျောင်းကအမျိုးသမီးပိုလောင်းနေရယ်ကျွန်တော်တို့လေတက်ကအတိကလေဘဲတွေပေါ့နော်ကျွန်တော်ဒီတော့ကအမျိုးသမီးပိုလောင်းနေနဲ့လေဘဲတွေကိုပဲဦးစားပေးပြီးတော့သူပြောပါလားအမှန်မှလေဘဲတွေကိုအတိကသူဟိုလာချုပ်သွားတယ်တော့ကျွန်တော်တွေ့ရတယ်ပေါ့နော်အဲပြောတဲ့ပြောစကားမိန်ကုန်းနဲ့ပတ်သက်ပြီးတော့အခုဘယ်လိုမြင်လဲအခုပြောပြပါဦးအဲမိန်ကုန်းနဲ့ပတ်သက်ပြီးတော့သူဒီလေတက်ကအဲ့တော့ကိုသူဦးတည်ပြီးပြောတယ်ပေါ့မြင်တဲ့အမြင်ကတော့ဘာလို့လဲဆိုတော့လေတက်ကိုလူတက်ကောင်မူကြီးတွေနဲ့မြင်တာလေတက်ကိုလူတက်ဖို့အတွက်ကိုလေတက်ကိုလူတက်ကောင်မြင်တယ်ပြီးတော့သူကသူဒီအာနာရနေတဲ့အချိန်ရဲ့စားပြီးတော့တက်ချိုးဖြစ်တဲ့အချိန်ရဲ့စားပြီးတော့လေတက်ကိုသူအစဉ်အဆက်ပါရှင်းမြင်လာတယ်ပေါ့အဲနောက်ပြီးတော့ဟိုလင်းနေလည်းပါရှင်းမြင်တယ်ဟိုလင်းနဲ့ပတ်သက်တဲ့သူတွေကိုလည်းပါရှင်းမြင်ပြီးတယ်ပြီးတော့မျိုးသမီးရဲမေးကိုလည်းသူခန့်အပ်တယ်ပြောတယ်ဒါပေမဲ့ဒီတက်ကိုဘာရှင်းမြင်နေဆိုပေမဲ့သူကပိုင်လောကိုသူနဲ့အနီးသက်ဆုံးထားပြီးသူဘုံကျဲမဲ့လူတော့ပဲသူကဘာရှင်းမြင်တာ။ကျန်တဲ့အောက်ခြေစစ်တီတွားကြည့်တဲ့သားတရားမရှိတဲ့လီတက်သားလီတက်သားမှာစားတရားမရှိတဲ့လီတက်သားကိုရှိသေးတယ်။သူပြောတဲ့ဥစ္စာအောက်ခြေကအပေါ်ကြီးပဲဆက်ဆက်ပြီးရှက်ဟိုရှောက်ရမ်းပြီးရှောက်ပြောနေတယ်။ဒီလီတက်သားတွေဦးတဲ့အမှာဘာဖြစ်တယ်။သူပြောသွားရှိပါသေးတယ်ဒါပါလေ။စိတ်သက်ကောင်းမှုအတွက်ကိုအဲသူစစ်တီတော့ကျင်းဝင်နေတဲ့တစ္ဆာလေးကျင်းနေပေါ်ညီမအောင်သူတို့အဲဟိုစိတ်သက်ကောင်းကောင်းနဲ့ခံရကောင်းကောင်းနဲ့လို့ဖို့လိုအပ်ပါတယ်လို့ပြောပါတယ်ဒီသက်သားရဲ့အိုက်ပွဲတက်ဖို့ဘယ်တော့တိုက်တွန်းလဲရမလဲမသိဟုတ်တယ်ကိုလေးနဲ့သားကြောင့်ကိုသိရနော်ဘယ်တော့တိုက်တွန်းလဲရမလဲမသိအမတက်ချင်းအဲ့ဒါလည်းဟိုတွေ့ပါတယ်အဲ့ငုံနေတဲ့တီးတဲ့သူတွေတော်တော်များများပါပါတယ်မျက်နှာတွေကတရားအောင်မတုံမုံပြီးတော့ဟိုတက်တက်ကြွကြွလန်းလန်းတရားအောင်မအာငါတို့ဘာတချို့ကြီးပြောနေတယ်နားထောင်မပြောမှမရှိဘူးဘိုက်မမတ်တော့ငိုက်ပြီးပြန်သွားမေးကြည့်ကိုရိုဒါမှာသူ့ကိုပြောချင်းသူမမှတ်ထားတာဟိုသွားတက်တက်တွေသွားမေးတရားမမမှတ်မိတော့အဲ့မျိုးကရှိသေးတယ်အဲ့သူအဲ့ဒီဟိုဒီဒေတာကိုလာပြီးအဓိကပြောချင်အပြင်အပြင်အဓိကမျိုးသမီးစတီမင်းကလေးတွေကစစ်တပ်တွေကိုရောက်လာကြတာအပြင်ထင်ရခဲ့တကြိမ်စီမားရှိတဲ့ရဲဘော်မျိုးသမီးတွေရှိရဲဘော်စစ်တီရဲမီတွေရှိတယ်ပြီးတော့ရာရှိမျိုးသမီးတွေရှိတယ်အဲ့ဒါတွေကသူတို့အပြင်မှန်းကြီးတော့ဒီမင်းကလေးတွေစစ်တပ်ထဲဝင်ရဲတဲ့တက်တိရှိတယ်သူတို့ဝင်နေဖြစ်တယ်ပေါ့ပြောရမယ်ဆိုရင်စစ်တပ်ပြီးလို့လည်းပေါ့ဂုံယူရတယ်ထင်ပေမဲ့အဲ့ဒီ run line run တိုင်းမှာသူတို့တယောက်နဲ့တယောက်ကမတည်ကြဘူးမင်းကလေးတင်ရတာပိုခက်တယ်အဲ့စစ်တပ်ပြရတဲ့အဓိကအကြောင်းရင်းကလည်းအဲ့ဒါပဲအဲ့မင်းကလေးတွေဝင်လာတယ်ပြီးတော့ရုံမိုင်းဆိုင်ရာတွေဝင်နေနောက်ပြီးတော့ technician မိုင်းဆိုင်သူကိုရိုလီဒါဆိုပို့ဆိုရင် technician တွေဝင်တော့ဒီမင်းကလေးလေရင်တွန်းခိုင်းဘယ်လိုတွန်းမလဲအဲ့ဝါကျုံနှောင်းဆက်ပေါင်းဆိုအနီနဲ့အနက်နဲ့မဆက်လောင်အောင်ပေါ့အဲ့ဒါမျိုးတွေရှိတယ်အဲ့ဒီမင်းကလေးတွေရဲ့အဲ့ဟိုဟိုသူတို့ကထိုင်ထားပြီးယောက်ျားတွေကိုအဓိကသူရဲ့ယူရချက်မင်းကလေးတွေကိုရုံမှာထိုင်ထားမယ်ပြီးနောက်မှာထားမယ်ပြီးအဓိကယောက်ျားတွေကိုစစ်တိုက်ခိုင်းမယ်ဆိုအဲ့ plan ရှိကိုရှိတယ်ဟုတ်တယ်ရှိတဲ့အတွက်လေသူကမင်းကလေးတွေကိုဒီဟိုဟာရပန်းလျက်နဲ့အထိုင်ကိုလက်ယုံလို့ရေးလေးရပန်းလျက်နဲ့အဲ့လိုတိုင်းမှာမင်းကလေးစစ်တီတွေကိုထည့်ပြီးတော့အဲ့နေရာကရှိတဲ့ senior ဆရာကြီးတွေရဲ့ training တွေ guideline တွေယူခိုင်းတယ်ယူပြီးတော့သူတို့နှစ်ကာလတစ်ခုကြာသွားပြီဆိုရင်ဒီမျိုးသမီးကြီးကကိုတို့အတက်မှာရှိပါတယ်ဆေးကြီးမဟိုဟောင်းကြီးလေသူတို့လည်းကိစ္စလွှဲပေးထားလိုက်ရတာမျိုးတွေလုံးဝလက်ကြည့်ကြမလို့သူကဟိုတာဝန်ထမ်းဆောင်တဲ့စစ်သားတွေကပုံပြီးကျွမ်းနေကြတယ်အဲ့ဒါအဲ့မျိုးလွှဲပေးထားလိုက်ပြီဒီမှာရှိတဲ့သူတွေသူနိုင်ငံရေးခင်ဗျာဂျုံမြင်တော့ပါရဲ့မင်းအောင်လိုက်အဘိလို့သူရှုံးတော့မယ်သူပြေးပေါက်အတွက်ကိုဒီလူတွေကိုချနိုင်မှုတော့ဒီမိမတွေကိုထဲထဲမှာထားပြီးတော့မှရှိတဲ့ယောက်ျားတွေကိုစစ်တိုက်ခိုင်းမှာအဲ့ဒါကတော့အမှန်တရားပဲလီဒါကောင်လည်းမသိဘူးမဟုတ်တိတိတ်ပဲဒါပေမဲ့ခေါင်းကပြောသလိုပေါ့မတက်မဖြစ်လို့တော့တက်ရတာတယောက်မှဟိုကုံကုံပြအဲ့မှာဘုံဘုံမောင်မောင်ဆိုဟိုတာလနာမှုဖြစ်သွားတယ်လူဘုရဌာနချုပ်မှုပါပဲဟိုတာလနာဌာနချုပ်မှုဖြစ်သွားတယ်သူတော့မျက်နှာမကြည့်မသားမယားမကြည့်မသားနဲ့မြင်လိုက်ပါတယ်ဗီဒီယိုนี่เลยบ่รู้มีนะไอ้หมอเกษาก็ได้เอาเลยก็เราเลยไอ้หลุเว้ยมีนะแล้วพี่คุณน่ะเลชิสิปวยมาอธิกเมนเพลเยอร์เราบอกว่าเมนเพลเยอร์ตัวอธิกคุณน่ะทอกโกลันจองวอสิกุดีตัดอเปียงชวยปอนเนาะดีโลမျိုးหาดิมาทอกชอกเลดักก็เป็นอธิกဖြစ်นะแล้วตรงตัวดิเชิงลินสิทธิ์ดิเนี่ยโมดิเวชั่นอ่ะซะเลดักก็ฮะลีนลาไปไตลีนลาไปมาบงเจลีนลาไปตัวฮะโมดิเวชั่นไปทาไอ้หลุမျိုးฮะโมดิยูเนียร์อ่ะဖြစ်တဲ့ตัวเมนเพลเยอร์หลุဖြစ်นะแล้วตะคูอ่ะမင်းအောင်နိုင်ပြေးတဲ့အချိန်ကျရင်သူကကုန်းချောင်းကလည်းပြေးလို့မရဘူးသင်္ဘောကလည်းပြေးလို့အဆင်မပြေဘူးသူကနှေးတယ်လိုက်ဖန်အဲ့တော့သူကလင်းနဲ့ပဲပြေးမှုသူ့မှာအကြံအရှိပြီးသားအဲ့အတွက်သူကလေတက်ကိုပဲသူကအဓိကချုပ်နေတယ်လို့ကျွန်တော်မြင်တယ်နောက်တစ်ခုကခုနောက်ဆုံးသူလိုချင်ကစီခိုးတဲ့ဟာတွေမှာပါသူကတရားဝင်ပုံစံမျိုးပြည့်အောင်လို့
ဟိုပြောမဲ့ဆိုတရားဝင်ပုံစံကိုတရားဝင်ပုံစံကိုဖြစ်နေတာဖြစ်ပြီးရောအဲ့လိုမျိုးခွင့်လို့ပြီးတော့လုံးဝဟိုဂရုမစိုက်တော့ဘူးကွာဘာအဓိကဟိုသူ့လိုချင်တာသူ့လှုပ်ချင်တာဒီမုတ်ကဟာတွေလှုပ်ဖို့တခုပဲဥတည်ရယ်မင်းတို့ကြိုက်တာလှုပ်ဆိုတဲ့ပုံစံမျိုးဖြစ်တယ်အဲခုဆိုလို့ပိုးနောက်ပိုင်းပိုးအဲ့လေတက်ဆိုကျွန်တော်ခုရဲ့ပိုင်းနေထဲမှာဟိုကကျွန်တော်ရှိတယ်တထင်းနေရောက်ပဲပြီးခဲ့တဲ့လာပြီးခဲ့တဲ့၈လပိုင်းနေမှာဟောပေါ့နော်ဘာရလဲဆိုတော့ဒီကျွန်တော်နဲ့သိတဲ့ထဲကကြာပါတယ်အခုနှထိုးကြီးဘက်မှာကြိုက်ပွဲကြတာလည်းရှိတယ်အဲပြီးလို့ရှိရင် home link ဘက်တွေမှာလည်းအဲဒီ BJN နဲ့တီးတွေ့လို့အဲတိုက်ပွဲကြတဲ့ကျွန်တော်လေတက်သားတွေဖြစ်တာအရင်တော့မှကျွန်တော်မကြဘူးကျွန်တော်တို့လေတက်မှာကျွန်တော်ဆောင်မှုရှိတယ်နာနာနဲ့နေတက်မလို့လေတန်းစိတန်းကြောက်လာတာထုတ်ပေါ့အဲ့မကူဟာတော့အဲ့ဇကုံကဘာမှမဟုတ်တော့ဘူးပေါ့နော်ဒီမင်းအောင်လိုင်ကပြောမဲ့ဆိုတမိုင်းကြောင်းမှာရှိခဲ့တဲ့ဥမာပြည်သူတွေနဲ့ပတ်သက်လာလို့ရှိရင်လေတက်သားလေးတွေပညာတတ်လေးတွေပါဆိုတော့အမြင်ကိုမင်းအောင်လိုင်ကကြောင်းအောင်လို့တမိုင်းကိုလှုပ်လိုက်တာသူနောက်ဘက်ကလည်းအဓိကလူကူဆိုလို့ရှိရင်လေတက်ကကောင်တွေကလေတက်သားတွေလေတက်ကအဖွဲ့တွေကအဓိကလူသက်ကောင်တော့ပြောလို့ရနိုင်ပြီ။ဘာဖြစ်လို့ဆိုရွာတွေကိုဖုံးကျဲတယ်ဥမာပစိေးဖြစ်စင်လို့လက်ရက်ကောင်ဖြစ်စင်လို့မှဒါလေတက်ကကောင်တွေအဓိကမဆိုင်တဲ့ရသားကလေးတွေနေရေဆက်ဆက်တော့ဟာလေတက်ကအဖွဲ့တွေပဲအဲ့တော့တကယ်စစ်ရဆိုကောင်တွေကအရင်တော့လို့ကြီးတက်မှလည်းမဟုတ်ဘဲနဲ့လေတက်မှပါများလာပြီပေါ့နော်။ဒီမင်းအောင်လည်းအဲ့ပုံစံပဲရွှေ့တာနောက်တစ်ခုကသူ့အတွက်ကလည်းအဲ့ဒီတက်ကအဓိကသူပြေးမဲ့အချိန်အားသာဒီကောင်ပဲအားကိုးရမှာဖြစ်တဲ့အတွက်သူလေတက်ကိုအဓိကအဲ့ကြောင့်လေငွေတော်တော်များများအခုတစ်သက်လုံးကမတက်ဘူးလို့ထင်ထားတဲ့သူတွေတော့ဘုံမူးကျိုးတွေပဲဖြစ်ပြီးတော့သူ့နားမှာယုံကြည်စိတ်ချရတဲ့ကောင်တွေထားရတာပဲကြည်တယ်ယုံကြည်စိတ်ချရတဲ့သူတွေကြည်တယ်အခုကြည်တတ်ရမယ်ဆိုရင်နာမည်ထုံးမပြောချင်ဘူးပြောကောင်းနဲ့ပြောကောင်းပါလေပြောလိုက်ပါမယ်ဘုံမူးလင်းကိုဆိုရင်ဟိုကဖြစ်တယ်ဟိုကြောင်းပို့ထားတဲ့လူနောက်ကကြောင်းပို့ထားတဲ့သူကဘာမှအဲ့ကြောင်းပို့လိုက်ဆိုမကောင်းကြောင်းပို့ပဲလေတက်မှာပြန်ထွက်လာအောင်စဉ်းစားနေအခုနမ်စံတားအကျုံမှုတော့ဖြစ်နေတယ်ဒီလိုလူမျိုးတွေထားတော့ဘုံမူးချုပ်ပေးလိုက်တဲ့အချိန်မျိုးမှာဆိုရင်ဒီဘုံမူးချုပ်ဖြစ်သွားပြီဆိုသူပါလုံးလုံးလေးလက်ညှိုးလို့ရလက်ညှိုးညှိုးလို့တော့မှာလေຢာလူပေးပြီးထဏချုံမှုပေးထားရတယ်ဟုတ်တယ်ဟုတ်တယ်ကိုကျွန်တော်သိသလောက်ကဒီကျွန်တော်စစ်တပ်မှာဒီကျွန်တော်လေတပ်မှာနေခဲ့ဘူးလားအကြောင်းကိုရောက်သွားတဲ့အရာရှိတယ်အများကြီးတယ်ကျွန်တော်စင်ရင်ထဲမှာတော့ကျွန်တော်တွေ့ဘူးလေပေါ့နော်ဒီအင်အားစင်ရင်ထဲမှာဒါပေမဲ့အဲ့လူတွေကျွန်တော်ခါမှမြင်လည်းမြင်ဘူးသိလည်းမသိဘူးဘာလို့ဟိုကျွန်တော်တာမန်ဒီဟိုအုတ်တွေတက်တယ်မှာလေပတ်သွားလာနေတယ်လှုပ်ရှားနေတဲ့အရာရှိတော့ကျွန်တော်တို့ကဘလောက်ပဲဟိုပဲကျွန်တော်တို့အင်အားတပေါင်းကဏ္ဍလေးပဲရှိတော့သူကသိတယ်ဗျာသိတယ်အဲ့တော့အဲ့လူတွေတော့ကျွန်တော်လုံးဝအဆိုင်သက်သက်ကြီးတက်ကျွန်တော်တို့လေတက်ပါမန်ကိုဒါမဲ့ဟိုလုံးဝဟိုကိန်းဘောတွေဖြစ်နေတော့အဲ့လိုလူကအခုရှိမှအဲ့ကာနယ်လင်းကိုဆိုရင်အဲ့အချောင်းကိုရောက်သွားတဲ့လူကပြန်လာပြီးယာလူတွေကတက်ပြီးဌာနချုပ်ကိုဘုံဘုံတော့ကောက်ပြဲသွားတယ်နောက်တစ်ခုနောက်တစ်ယောက်ရှိသေးတယ်ကျွန်တော်တို့ဒုဌာနချုပ်ဘူးတယောက်ဆိုလို့ရှိရင်လေအခုဆိုလို့ရှိရင်ကကလေမှာဘိုးချုပ်အပွင့်နဲ့ကကလေဘတ်ကကလေစိတ်ယုံဘတ်ကြီးနဲ့ကျွန်တော်ပုံနေတဲ့မှာတွေ့နေဘိုးချုပ်ထုံးကအရင်တော့ကျွန်တော်တို့ရဲ့ကျွန်တော်ဒါလာခမှာရှိတုန်းကဒုထဏကြောင့်ဘူးဖြစ်သွားတဲ့ဟိုအဲ့တော့တော့ဘုံမွေးထုံးဝင်ပုံဝင်ကျွန်တော်လေတန်းမှာအဲ့မှာဒုဆိုတဲ့လူတွေကတော်များများဂိမ်းဘောတွေများတယ်မတက်တော့မတက်တော့ဒါပေမဲ့ထူးထူးခြားခြားသူကတော့ဘလို့အမာကောင်းဘလို့သဘောကျမင်းအောင်လည်းဘလို့သဘောကျပါလေတော့မသိဘူးနော်အခုချက်ချင်းပဲတက်ပြီးတော့နေရပြီးတာငယ်သူရှိရစီနေရောပါကြော်တက်တော့ပြီးတော့ဟိုစေယုံမှာပါကိုသွားရောက်နေဟာကိုတောက်လျှောက်အလှူတွေခန်းသားတွေမှာဆိုသူ့မျက်နှာကြီးကိုတွေ့နေတော့ကျွန်တော်အန်အောနေပေါ့နော်အဲ့တော့မင်းအောင်လည်းလေတက်ကိုတော့တော်တော်လေးဖားပြီးတော့ဟိုချုပ်နေတာဘယ်နေရာသွားသွားလေတက်ကဟိုတွေ့ရပါတယ်လေတက်အဲ့လိုမျိုးဖြစ်အဓိကအဲ့လိုလှုပ်ချင်တဲ့ဥစ္စာကသူ့ရဲ့ရည်ရွယ်ချက်ပါဆိုဘိုးချိုကြီးမမောင်ကျော်ကိုဖိလိုက်တဲ့ကိစ္စကစတာလေဘိုးချိုကြီးမမောင်ကျော်ကကိုစီမီယာစီမီယာဆရာကြီးတွေပြောခဲ့ဘူးတဲ့စကားကြားဘူးလားကြားခဲ့ဘူးလားပေါ့ကိုကိုယ်တိုင်တော့ဂဂနာဟိုအဲ့ဆရာကြီးတွေပြန်ပြောပြတာပေါ့ပြန်ပြောပြတဲ့အချိန်မှာဘိုးချိုကြီးမမောင်ကျော်ကသူ့ចောင်းသားဘောမှာဘိုးချိုကြီးမမောင်ကျော်ကိုចောင်းပို့ပေးရတာမင်းအောင်လိုင်ဩចောင်းပို့ပေးရတာမင်းအောင်လိုင်ပြတဲ့အတွက်အခုဟိုကဘောမင်းအောင်လိုင်ကအတချုပ်လည်းဖြစ်တယ်ပြောဘိုးချိုကြီးမမောင်ကျော်ကဟိုကဖြစ်တယ်လေဦးချိုလေးဖြစ်တယ်ဦးချိုလေးဖြစ်တဲ့အချိန်မှာသူခိုင်းတာဟိုကလှုပ်ချင်တယ်လို့ညာအဲ့ခစ်ကအဲ့ခစ်တော့ပဲအဲ့နှစ်ကချက်တိထားပြီးကြည့်ကြည့်ဘိုးချိုမမောင်ကျော်အဲ့ဦးချိုလေးဖြစ်တဲ့အချိန်မှာလင်းဘုံကျဲတဲ့အခေါက်ကြီးတော်တော်လေးရှားတယ်ချီတော့ရှိတယ်ဒါပေမဲ့အခေါက်ကြီးကျဲတယ်ဘိုးချုပ်မောင်ကျော်ဖြစ်သွားပြီးတော့ဘိုးချုပ်ထုံးအောင်တက်လာပြီးတော့မှသူထိုင်ရနေစေရသူအလူကောက်တင်ပြလိုက်ပြီးတော့ဟိုဘာမှမဟုတ်တဲ့အမှုလေးနဲ့ဆွဲချထုတ်ပြီးတော့ဖြုတ်ပြလိုက်ပြီးတော့မှအဲအခုထားနေစေရသူအလူလက်ညှိုးညွှာရည်ဖြစ်အောင်လို့ကောက်တင်လိုက်ပြီးတော့မှငွေတွေတော့ရောက်နေအခုဒီသက်ရဲ့ဆိုဟိုဥစားလူသက်ကောင်လုံးလုံးတွားဖြစ်အောင်သူပုံစံအဲ့လိုတွင်းပြတယ်အဲမင်းပေါ်အိမ်ပေါ်ကိုပြောကကျွန်တော်သဘောပေါက်တယ်ဒီဘိုးချုပ်ကြီးမောင်ကျော်ကဘာပဲပြောအရင်တုန်းကသူပြဥကြော့ထင်လို့ကာဝဲဥကြော့ဟောင်းတယောက်ဝဲသားကြနောက်ခံရှိတယ်ဘက်ကောင်းကြီးပြောမှဲ့ဆိုထော်ဝင်မျိုးနဲ့ပုံစံမျိုးပေါ့ဟိုသူတော်မှတစ်ချိန်လုံးကကြုံခံခဲ့ရကြောင်းပို့ပေးခဲ့ကြောင်းပို့အဲ့လိုမျိုးပေါ့ဟိုဟိုဒီလက်ရှိမဥဘိုးချုပ်ထုံးအောင်လို့ကြတော့ဘာကောင်းမှမဟုတ်ဘူးတဲ့မှာတာမန်သူဆွဲတင်လို့ဖြစ်လာတဲ့ပုံစံမျိုးသူဟုတ်တယ်ကျွန်တော်လည်းကျွန်တော်ကြုံမှုတာကအဲ့ဘိုးချုပ်အဲ့မမောင်ကျော်ရဲ့ဟိုဟာရေအဲ့တော့ရေဦးစီးချုပ်ကတင်အောင်သူ့နာမည်တော့မေ့တယ်အဲ့ရေချုပ်ကနောက်ပြီးညိုစောရဲ့
မင်းအောင်လိုင်း၄ယောက်ကျွန်တော်တို့ကကျွန်တော်နေရရန်ကုန်တိုင်းမှာကျွန်တော်ကသပွဲလို့လောက်ရတာဟိုသူတို့ခေါင်းရရင်သပွဲလို့လောက်တာကျွန်တော်အဲ့မှာအဲ့နေရမှတ်မှတ်ရရမင်းအောင်လိုင်းတော့သူ့ကိုသူတောင်းစင်ရင်မရဘောသူ့ကိုသူကဟိုတော်လောကပဲထုတ်တယ်ဟိုပါလဲသူစိတ်ယောဂပုံစံအဲ့တိုင်းမှာအဲ့ထရအတိုင်းတကယ်ပါပဲအာသူပဲနိုင်ငံသွားကြတာသူကချက်ဥပါလဲဘီယန်နန်အောင်သွားတဲ့အချိန်မှာချက်ဥတွေကိုဘလို့ပြိုးဖောက်တာသူကသူအဲ့လိုသွားပူးတဲ့ဟာတွေကိုသူကအားရပါရကြွားပြီးတော့ပြောတယ်အဲ့အချိန်မှာသူ့ကိုခေါင်းလေးချင်းချင်းနဲ့ထောက်ခံပြီးဟုတ်ကဲ့သူ့ကိုအရေးဟိုပေါ်တော့အရေးတယူလုတ်ပြီးစကားအဖက်လောက်ပြန်တော့တာညိုစောအဲ့လိုမဟုတ်အဲ့လိုဟုတ်တယ်ရေချုပ်အဲ့ရေနောက်ပြီးရေချုပ်ကလည်းနည်းနည်းပြောတယ်ရေချုပ်လည်းဝင်တယ်ဒါပေမဲ့အဲ့မှာမောင်မောင်ကျော်ကကျွန်တော်မှတ်မှတ်ရရသူကပင်မန်းလို့လားမောလားဘာလဲသူ့ကိုလုံးဝအဖက်ကမလုံးအဲ့ဝိုင်းထသွားပြီးကောက်သွားရတဲ့အချိန်ထိသူ့ဟာသူစားတယ်တောက်တယ်အဲ့ပြောဟိုခေါင်းလည်းမညှိဘူးဗျာပြောချင်တာခေါင်းလည်းညှိပြီးအဲ့တော့လည်းမခက်စကားလည်းမပြောဘူးသူ့ဟာသူစားပြီးမင်းအောင်လည်းသူ့ဟာသူပြောတယ်ညိုစောနဲ့ပြောတယ်ပြောတော့ဗောဒီကောင်ငါကြောင်ပို့တဲ့ကောင်စတိုးစောချက်လာပြောတယ်အဲ့အဲ့လိုပြောမလို့ကောင်ချိန်နေရတက်လာတဲ့ကောင်ဘာမှမဟုတ်အဲ့လိုမျိုးပုံစံမျိုးတွေးနေလားမသိတော့လုံးဝမမောင်ကျော်သူ့ကိုအဖက်မလုပ်တဲ့ပုံစံမျိုးအဲ့ကျွန်တော်အဲ့တော့ထူးထူးခြားခြားအခုနောက်ပိုင်းမှာကျွန်တော်ကသိအဲ့ကျွန်တော်ဟာတမျိုးကြီးပဲဟာတော့သူ့လေချုပ်ကဘလို့ကြီးလဲလို့တက်ချုပ်ကိုဟိုစကားတော်တော့ကောင်မပြောဘူးဆိုကျွန်တော်တော့စိတ်ထဲမှာအဲ့တော့ထင်ဘူးတယ်ပြရမှာအဲ့ဒါဆိုကျွန်တော်ကြောက်ဘူးလားဟုတ်ကဲ့ပါ